တကြီးတကောင်ရဲ့မျက်လုံးနဲ့ခန္ဓာကိုယ်အစစ်အပေါက်အထိုင်ခင်းတကြီးတကောင်ရဲ့မျက်လုံးနဲ့ခန္ဓာကိုယ်အစစ်အပေါက်အထိုင်ခင်းဟာကြက်ကောင်အင်္ဂါရက်တွေထဲမှာအရေးကြီးဆုံးနဲ့တန်ဖိုးအရှိဆုံးပဲဖြစ်ပါတယ်မျက်လုံးအနေအထားနဲ့အယောင်နောက်တစ်ချက်ကမျက်ပေါက်ကျင်းလေဆူရှားမှုရှိလေပဲဖြစ်ပါတယ်ပဲဒီအဝါရောင်ဒါမှမဟုတ်ဆင်းရွေကြည်လင်နေခြင်းသည်ရှိတဲ့တဲ့ကိုပဲအာယုံစူးဆိုင်မှုရှိခြင်းကြောင့်ဖြစ်ပါတယ်ကိုရှိကအရာဝတ္ထုမှန်သမျှတဲခွဲစွာမြင်နိုင်ခြင်းမှုံဝါမသွားခြင်းနဲ့စိတ်စိတ်จิตတဲ့ကိုလည်းပေါ်ပြတတ်ကြပါတယ်စိတ်တဲ့တည်ငြိမ်ခြင်းရဲရင်ခြင်းဒီဇိုင်းမဲ့မဲ့ရှိခြင်းစတဲ့ကောင်းကျိုးလက္ခဏာများရှိပါတယ်ခန္ဓာကိုယ်အစ်စ်ပေါက်အထိုင်ခင်းလေးတိုင်စင်ဟာအရေးကြီးပါတယ်ကြက်ခိုင်တန်ပါမှုရက်တည်မှုအာယင်ကြီးမားမှုတောင့်တင်းတန်ဆွမ်းမှုစတဲ့အကျိုးတူးလက္ခဏာများပါရှိကြပါတယ်။ကြက်တကောင်ရွေးမယ်ဆိုလျင်တရားရွေးချယ်ယူကြစီလိုပါတယ်။ညီငယ်များအခွင့်အရေးရရင်အထက်ပါကဲ့သို့ရွေးချယ်ယူကြပါ။ PPO ဆိုပြီးကြုံရကြရမျက်စိမိတ်မလုပ်ကြစီလိုကြောင်းပြောကြရင်ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါစီခင်ဗျာ။ဒီရှိပေသူအားလုံးလည်းအထူးတည်ရှိပါတယ်။